You know that I'ma keep it cold. With you I feel like breaking rules. On the edge looking out with no parachute. You know I'm dreaming about us too. Hello, alam mo ming lava. Dini vlog liya bo no thudu cha cha myet ka khai le myet lo awet sa le ne patat bi styling lout de vlog li tin me phit de bo no dini ya lo thudu cha cha myet du ba au yaung ni ba de myet lo main kle liya bo no khyi twa raw me so lo ye yin song sin sa ra bo no a nga ba yin ji awet sa yi the wa na nga be ma we ya me pollution ga ai ni ha myaw lo shin blu lo la le go bi dat pon yai me le video yai me le bo no a lo myo myet so lo shin no a lo myo sin sa ya bo no yin song chu sin sa tha de main kle tot tot myaw myaw le myet lo phit me lo thin de bo no aku ka ja raw myet di dubai trip ရှူလာတဲ့အဝတ်အစားလေးတွေကကျွန်တော် RENÉ Mattias ကပေါ့နော်အဓိကကသူကကျွန်တော်မြို့ရန်ကုန်မှာဆိုလို့ရှိရင်ရန်ကုန်ပြီးအခြားသောမြို့တွေမှာလည်းသူစိုင်ခွဲအများကြီးရှိရင် online တကယ်မှာလုပ်ရပြီပေါ့နော်ညာကသူစိုင်မှာတော်ကြည့်တော့သူအဲ့ထွက်တဲ့ new collection တွေကတော်တော်လေးအဆင်ပြေပြီးတော့အမျက်နဲ့ဝတ်ကြည့်တော့လေးသွားပြီးဝတ်ပြီးတော့ဝယ်လာတာပေါ့နော်ဝတ်ကြည့်တော့လေးအမျက်နဲ့ fitting ဖြစ်တယ်ဆိုရင်ဒီဇိုင်းလေးတွေညာလေးအရန်လာတယ်ဆိုရင်ဒီလိုဒူဘိုင်းမြို့မှာသွားလို့ရှင်လို့ကျွန်တော်ဒီဇိုင်းအမျိုးဆုံးထွက်တော့ပေါ်ပါပဲဝတ်မလားဒရက်စ်လေးပဲဝတ်မလားလို့ပွဲတက်နေနဲ့ဝတ်မလားအကုန်လုံးအစုံတနည်းရတဲ့ရှင်ရောမြတ်ကတိတိကျကျလေးဝယ်လာခဲ့ပါတယ်အဲ့ဟာလေးနဲ့မြတ်ဘလို့ဝတ်မလဲဆိုတော့လိုက်ကြည့်ပါဦးနော်ပြီးတော့ဒူဘိုင်းအလားကိုခန်းစားကြမယ်တောင်းမယ် You know that I'm a keep it cool with you I feel like breaking rules on the edge looking out with no parachute you know I'm dreaming about us too ပယောင် dress လေးရ K drama snow drop ထဲမှာဆိုလို့ရှင် jisoo ဝတ်ထားရဲ့ ပယောင် dress လေးနဲ့ အနီးစပ်ဆုံးတော်တော်လေးကိုမှတူရဲပေါ့နော် RENÉ ထဲကထွက်တဲ့ design လေးမျိုးစင်းလုံးလဲတင်တော်ပြီးတော့မှ cut တရလည်းအရန်ကြားရဲ့အတွက်ကြောင့်လို့မြန်ကတော့အရန်ကြိုက်ပါတယ် certain dress လေးရကျတော့လေးရမြများလေးနဲ့ long boot လေးနဲ့တွဲဝတ်ထားခြင်းအပြင်ဘူမလေးဆိုအဲ့လိုဝတ်တာအရန်ကြီးလို့ကောင်းတယ်ပေါ့နော်မြန်ကအဲ့လိုလိုက်ဝတ်ထားတာပါအထူးသဖြင့် Emily in Paris ထဲမှာဆိုလို့ရှင်ဒီလို design လေးတွေတွေ့ရတယ်ပေါ့နော်ခရစ်မတ်စီဇန်နဲ့လည်းကပ်ညီပါတယ်လို့ jean jacket အဖြူလေးရဲ့အထက်က t-shirt အဖြူလေးရဲ့ကိုလည်းမြက်ကကိုရီးယားမြက်ကြိုက်တဲ့ idol တွေဆိုလို့ရှိရင်အဲ့လိုနိုင်ငံခြားမှာပေါ့ပေါ့ပါပါရှောက်သွားလို့ရှင်ဒီလိုမျိုးပုံစံမျိုးလေးသွားရပေါ့နော်လူငယ်ဆန်တဲ့မိမိုက်တွေအတွက်ကြောင့်လို့မြက်ကဒီဝတ်စုံလေးကိုလည်းရွေးချယ်ယူလာပါတယ်လို့ Flora dress လေးရဆိုလို့ရှင်လဲကိုရီးယားမာလီတွေဂျပန်မာလီတို့ဆမ်မမဆိုလို့ရှင်ဝက်လေးဝတ်တာရှိတဲ့အထားမျိုးလေးပေါ့နော်အဲ့ဒါကိုသူတို့ဝတ်ထဲတိုင်းညကအောက်ကချစ်အဖြူလေးရဲ့လိုဖယ်လေးရဲ့တွဲဝတ်ထားပြီးပို့ပြလုပ်ငင်းစံအောင်ဝတ်ထားပါတယ် Flora dress အနက်လေးကအရန်ဝလိုကောင်းနေပေါ့ပါပါရှိပြီးတော့သွားရလာရလွယ်ကူအဆင်ပြေပေါ့နော်အဲ့ဒါကိုမြက်ကပေါ့ပါပါလေးဖြစ်သွား out sneaker လေးနဲ့တွဲဝတ်ထားတာပါဒါမှမဟုတ်ချိုးတိုင်းဖက်နက်လေးနဲ့ဝတ်ပြီးတော့အပွားအင်ကြီးကိုကျဲတဲ့တလုံးဖြုတ်ပြီးဝတ်မယ်ဆိုလို့ရှင်လေ ခါချင်းပါတဲ့ကပဖလာပွဲမှာပေါ့နော်အခုလိုလိုက်လာပြီးတော့မာမြက်ကဒီဒူဘိုင်းအလိုင်းနဲ့ RENÉ dress တွေနဲ့အခုလိုအလလပါဝရိုက်ထားတဲ့ဗီဒီယိုလေးအားလုံးလက်ချနဲ့တက်မယ်လို့ထင်ပါတယ်ကြည့်ရှုပေးရတဲ့အတွက်လည်းအရောက်စီတိုင်းကျေးဇူးများတင်ပါတယ်အားလုံးတတာ